အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့သင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်ထောလာ9000တန်နဲ့စပိန်နဲ့ပြိုင်ပွဲဝင်မယ်ဆိုတဲ့ရာဇာနေဝင်ကိုလှလှပပလေးတစ်ခွက်ပြလိုက်တယ်တေဆောင်းမင်းမော်ဝင်အကြောင်းလေးကိုပရိသတ်ကြီးများအတွက်သင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်ကြီးရဲ့မင်းသားချောမင်းမောကွန်အားဆိုရင်အနုပညာလောကမှာအောင်မြင်မှုတွေရရှိနေတဲ့ထိတ်တန့်မင်းသားတစ်လက်ပေါ့ခင်ဗျာအခုဆိုရင်တော့မင်းမောကွန်ဟာမြန်မာလူဦးတော်လှန်ရေးမှာအသက်ကြွဆုံးပါဝင်လှုပ်ရှားနေတဲ့အနုပညာလူနည်းစုတွေကတယောက်ပါဝင်လေးဖြစ်ပါတယ်ခင်ဗျာတော်လှန်ရေးနဲ့ပတ်သက်ပြီးရန်ကားပြတ်သားတဲ့မင်းမောကွန်ဟာဘွန်းဘွန်းရှင်းရှင်းပြောတတ်တာကြောင့်ရုပ်ရှင်အစီရင်စီတိုင်ကြားခံရတဲ့အခြေအိုးဖြစ်ခဲ့ရပါတယ်ဒါပေမဲ့လေမန္တန်ထင်ရကိုပြော့ဖို့ဝေမန္တလေးသလိုနိုင်ငံရေးကိုမဆိုင်သလိုနေကြတဲ့လူပညာရှင်တွေကိုခဲနဲ့တက်နဲ့မီမော်ကွန်ဟာဒီကနေ့မှလည်းစပိန်စီတာကိုအလို့တစ်ခုလိုရေးကြီးခွင့်ရပြောနေတဲ့မင်းသားကြီးတယောက်ကိုခနဲ့လာခဲ့ပြန်ပါတယ်မီမော်ကွန်ကခလေးစပိန်စီပုံတပုံကိုတင်ပြီးကိုကလည်းစပိန်စီတော်မယ်ဆိုပြီးသူ့ရဲ့ Facebook စာမျက်နှာမှာရေးသားလာခဲ့တာပေါ့ခင်ဗျာတရှိချင်းအားပြည်သူတွေအနေနဲ့နိုင်ငံရေးနဲ့ပတ်သက်ပြီးဆက်ဆက်တီမခံဖြစ်နေကြသလိုမင်းမော်ကွန်အနေနဲ့လည်းနိုင်ငံရေးကိုမဆိုင်သလိုနေကြတဲ့အမှုပညာရှင်တွေကိုထိထိမိမိလေးပြောလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာ